မင်္ဂလာပါပြည်သူချစ်ရော်။ဒီကနေ့မှာတော့2018ခုနှစ်ကထွက်ရှိထားတဲ့စာဂားလေးကိုတင်ဆက်ပေးသွားလိုပါရည်။စာဂားလေးကတော့မင်္ဂလာပွဲရဲ့အငွေ့အသက်တစ်ခုနဲ့စတင်ထားပါရည်။ပွဲသက်လာတဲ့လူအိုင်းကပျော်ရွှင်နေပုံရပြီးတော့အထူးတစ်ဖြစ်ချမ်းသာတဲ့မိသားစုကနေဆင်းသက်လာပြီးလူအဖွဲအစီအမလူတိများတဲ့သူတို့သမီးရဲ့မိဘတွေကလည်းအယံကိုပျော်နေပုံရပါရည်။ ETW ကဆင်မယ့်အပေါကံနေအမျိုးသမီးအဆို့တော်ဖျော်ဖြေမှုကိုတဘောချနေကြတဲ့အချိန်မှာတော့သူတို့သမီးရဲ့အဖေကရုတ်တရက်အသက်ခံလရတာကြောက်ထိုင်းလန်ကိုကြာပါပြီးဒီလူတတ်မှုကိုစပွဲထိုးတိောက်အဖေအတွင်ရူကပါတီအထဲခိုးရင်နေခဲ့တဲ့ Vansei Brazil ဆိုရယ် Professional လူတတ်တပတ်ကကျုံလုံခဲ့တာပဲဖြစ်ပါပြီးသူကအလုတ်ပြီးသွားတဲ့အခါမှာတော့အဲ့ဒီနေရာကနေပြေးထွက်သွားခဲ့ပါပြီးအဖေပြက်ကိုတိလဲရတဲ့အဆောင်တွေကမိဖို့ဆောင်ဖက်ကနေပြေးထွက်ခဲ့တဲ့ Vansei ရနောက်ကိုလိုက်သွားကြပါလိမ့် သူတို့အထက်ကတချို့ဟာသူ့ကိုဖမ်းဆီးကြပြီမဲ့ပြန်လည်တိုက်ခိုက်ခဲ့ပါဝင်စစ်ကသူတို့ကိုအလွဲတကူအနိုင်ယူခဲ့ပြီးတော့အဲ့ဒီညမှာဘာမှမဖြစ်ခဲ့သလိုအင်းကနေထွက်ခွာလာခဲ့ပါပြီးသူ့ရဲ့အလုပ်ပြီးသွားတာနဲ့ဝင်စစ်ကသူ့တိုက်ခန်းစီကိုပြန်တွားခဲ့ပါပြီးတခြားတစ်နေရာမှာဆိုတော့လိုလန်ဖလင်ဆိုတဲ့လူတပ်သမားဟောင်းတယောက်ဟာသူ့ရဲ့สนีအန္နာကိုပြုစုနေတာတွေ့ရပါပြီးမွေးရရာစာဘင်းတိုက်ခိုက်မှုကြောင့်တတိမိမျောနေခဲ့တဲ့สนีဖြစ်သူကိုပြုစုစောင့်ရှောက်နေတဲ့အပြင် တို့ရဲ့ရာဆွမှုတွေပေါက်ကြားလို့သူ့ကိုတတ်ဖို့အတွက်လိုက်ဖမ်းနေတဲ့အကျင့်ပြက်ရဲဝေစီကနေလည်းပုံအောင်နေရပါတယ်။အဲ့ဒီနောက်မြင်ကွင်းကလည်းပြောင်းသွားခဲ့ပြီးတော့ဝီဆမ်ဟာရောဆိုရဲအင်တာပိုရခေါင်းဆောင်တယောက်ကဖလင်လောက်ရကြောင့်အကျင့်ပြက်ခြစားမှုတွေမီဒီယာကရှာဖွေတွေ့ရှိတွားခဲ့တဲ့အတွက်သူ့လက်အောက်ငယ်သားနှစ်ယောက်ကိုဒရအထွက်ပြီးစူပူချိန်ပေါင်းခဲ့ပါတယ်။တို့ရဲ့ရာဆွမှုတွေပေါက်ကြားုံတင်မကပဲနဲ့ဖလင်ကတို့အကျင့်ပြက်ခြစားထားတဲ့ငွေတွေကိုပါယူသွားတဲ့အတွက် ဝီဆန်နဲ့သူရရဲ့လူတွေဟာသူ့ကိုရှာဖွေပြီးတော့သူရရဲ့ပိုက်ဆံတွေကိုပြန်ယူဖို့အယံကိုရီမန်းချက်ပြင်းထန်နေကြပါလိ။ဝီဆန်ရဲ့လူတစ်ယောက်ဖြစ်တဲ့ကော့ဖရီကဖလင်ကိုဘုံးနီတာကနေထွက်လာအောင်ဖျားယောင်းဖို့အတွက်အကြံပေးပါလိ။ဒါကိုကြားသွားတဲ့အခါမှာတော့နောက်တစ်ယောက်ဖြစ်တဲ့ရှဲကအနာကိုညံပတ်နှိတ်ဆက်ခဲ့ပြီးတော့အခုအချိန်ထိကိုမဖြစ်နေတဲ့မူရီယာစာပိုလိုရကကိုအတုံးချဖို့အကြံပေးပါလိ။ဖလင်ကဇနီးဖြစ်သူကိုနာကျင်စေခဲ့တဲ့ပိုလိုကိုလက်ဆားရှိဖို့အတွက်စိတ်ပိုင်းဖြတ်ထားတဲ့ဆိုတော့ကိုတိတဲ့အတွက်ဝီဆန်နဲ့သူရရဲ့လူတွေက ပိုလိုကိုထောင်ကလှုပ်ပြီးပိုဆီစဉ်ခဲ့ကြပါရီ။နောက်ရမှစရင်တော့ဖလင်ပုံနေခဲ့တဲ့မော်တယ်အခန်းပိုင်းရှင်မစ္စပါဘက်စကူကဖလင်နဲ့တွှေ့ရှင်တဲ့လူတစ်ယောက်ရောက်နေတယ်ဆိုပြီးပြောပြပါရီ။ဖလင်ကလည်းအဲ့ဒီလူနဲ့တွေ့ဖို့အတွက်ကားပေါ်တက်သွားခဲ့ပြီးခောင်းကိုတနတ်နဲ့ချိန်လိုက်ပြီးမှပဲသူနဲ့တွှေ့ရှင်တဲ့ယူဝဲချက်ကိုမြင်ပါရီ။သူ့ကိုတူကာလီလိုမိတ်ဆက်လိုက်ပြီးတော့ထောင်ကနေလွတ်တော့မဲ့ပိုလိုယာကားကိုတတ်ဖို့အတွက်ဖလင်ကိုငားချင်တဲ့အကြောင်းပြောပါရီ။ ကလေးကပိုလို့ကိုတတ်နိုင်မယ်ဆိုတော့ဒေါ်လာတတန်းစုကြီးပေးပါမယ်လို့ပြောပါလေ။ဒါပေမဲ့လည်းသူကအလောက်ကမ်းလှမ်းမှုဟာထောင်ချောက်တစ်ခုလို့သဘောပေါက်ပြီးတော့သူအနားယူထားပြီးဖြစ်တဲ့အတွက်လက်မခံတဲ့အကြောင်းပြောပြီးတော့ထွက်သွားခဲ့ပါလေ။အဲ့ဒီအချိန်မှာ Vincent ကလည်းအလောက်ပြီးသွားတဲ့အတွက်သူ့ရဲ့လှုပ်အားခကိုယူဖို့ Nevendiam နဲ့ Lucy ကိုတွဲရောက်ခဲ့ပါလေ။အဲ့ဒီနောက် Nevendiam ကဒေါ်လာ9300အိတ်အိတ်ကိုဝေးလိုက်ပြီးတော့ပိုလို့ရကာကိုတတ်ဖို့အတွက်အလောက်အစ်တတစ်ခုကို Vincent အားပေးခဲ့ပါလေ။ သူကရမဲစုကိုစိတ်ဝင်စားပုံရပြီးတော့အလုတ်ကိုလည်းလက်ခံလိုက်ပါလေ။အဲ့ဒီနောက်ဝင်းစင်ကသူ့ရဲ့တိုက်ခင်းကိုပြန်လာခဲ့ပြီးပြည့်တစာအဖြစ်လောက်ကိုင်းနေတဲ့အော်တိုဘားဆိုသူအင်နီရှင်အမျိုးသမီးနဲ့တွေ့ဆုံပါပြီးဝင်းစင်နဲ့တွေ့တဲ့အချိန်မှာတော့အော်တိုဘားကသူမရဲ့ပြည့်တစာခေါင်းဆောင်ဒေနွယ်နဲ့အတူရှိနေခဲ့ပါပြီးဝင်းစင်ကအချိန်ခဏလေးစကားပြောခဲ့ပြီးနောက်ဆုံးသူ့ရဲ့တိုက်ခင်းအထက်ကိုဝင်တော့ပါပြီး အဲ့ဒီတော့네반ဒီယံချူတင်ငွေပေးရှင်မှုအဖြစ်ပေးထားတဲ့အစဉ်ကိုချက်ချင်းသိနေလိုက်ပါပြီ။တစ်ဖက်မှာဆိုတော့ပိုလိုကထောင်တန်းခဏပဲကြာပြီးနောက်ဆုံးတော့လွတ်မြောက်လာခဲ့ပါပြီ။တွေ့ရံသူ့လွတ်လာလာကိုတိလိုက်ရတော့ပိုလိုနဲ့တွေ့ရလူရဲ့သူ့အိမ်အထဲကိုရုတ်တရက်ဝင်လာပြီးတော့တွေ့ရမိန်းမကိုမျက်စိအရှိမှသင်နှိမ့်ဆက်ခဲ့တဲ့အတိတ်ကိုဖလင်ကလည်းပြန်ပြီးတော့တဒိရသွားခဲ့ပါရီ။ဒီအဖြစ်အပျက်ကိုစိတ်ထဲကနေမဖေရှားနိုင်သေးတာကြောင့်ကာလီယကမ်းလန်းချက်ကိုလက်ခံဖို့အတွက်ဆုံးဖြတ်ပါရီ။ဖလင်ကကာလီကိုဖုန်းဆက်လိုက်ပြီးတော့အလုတ်ကတခြားသူလက်ခံလိုက်ပြီးလို့မရတော့ဘူးလို့ပြောပါရီ။လက်ခံလိုက်တဲ့ ကလည်းသာတူမဟုတ်ပဲနဲ့ဝင်းစစ်ဖြစ်နေခဲ့ပါတယ်။ဒါဗိမဲ့ဖလင်ကစုကြီးကိုကူမဆိုင်ပဲနဲ့ပိုလိုရဲ့တည်နေရအချက်လက်ကိုပဲလှုံ့ရှင်ခဲ့ပါတယ်။ပထမတော့ကာလီကပြောဖို့အတွက်ဝင်လင်းနေခဲ့ပြီမဲ့ဖလင်ကတော့သူ့ကိုလက်စားရှည်ရှင်တဲ့အကြောင်းနဲ့သူ့ရဲ့မိမဖြစ်ပြတ်ခဲ့တာတွေကိုပြောပြလိုက်တော့မှာပဲ။ကိုကြီးပြေးဖို့အတွက်တဘောတူပါတယ်။ကာလီကသူ့ရဲ့ပြမျက်ကိုတတ်ဖို့ဖလင်အသုံးပြုလက်ရှိတဲ့စနိုက်ပါရိုင်ဖယ်ကိုတော့ကိုကြီးပြေးခဲ့ပါတယ်။လက်စားရှည်တာမလွတ်ခင်မှာဖလင်ကအနားရဲ့အခန်းထဲမှာလွယ်ကင်မရာတစ်လုံးကိုတတ်ဆင်လိုက်ပြီးတော့သူမကိုခဏကြည့်ထားပြီဖို့ မစ္စပာဗက်စကူကိုတောင်းဆိုခဲ့ပါရီနောက်တစ်နေ့မှဆိုတော့ဒေဗန်ဒီယမ်ကပိုလိုသူကြီးတန်းဆိုရက်တရားခွင်ကိုတက်ရောက်လိုက်မယ်ဆိုပြီးဝင်းစင်ကိုအကြောင်းကြားထားတာကြောင့်ဝင်းစင်ကလည်းပိုလိုကိုအဲ့ဒီမှာတက်ဖို့အတွက်အစီအစဉ်ဆွဲပါရီ ဝင်းစက်တမဟုတ်ပဲကာလီစီကနေတဲ့တရင်အချက်လက်ကိုရရှိထားခဲ့တဲ့ဖလင်ကလေတရားယုံကိုသူရစနိုက်ပါရိုင်ဖယ်နဲ့ချိန်ထားခဲ့ပြီးတော့ပိုလိုကိုတတ်ဖို့အတွက်ပြင်มารီပိုလိုနဲ့ဒမ်ဆူတို့ကနောက်ဆုံးတော့တရားယုံကနေထွက်လာတဲ့အချိန်မှာတော့ဖလင်ကပြစ်လိုက်ပြီးမဲ့လွတ်သွားခဲ့ပြီးဝင်းစက်မောင်းလာတဲ့ကားကိုထိသွားခဲ့ပါရီဒါကြောင့်ပဲဝင်းစက်ကလည်းပိုလိုကိုတတ်ဖို့လှုပ်တာမအောင်မြင်ခဲ့ပဲနဲ့ဒိုဆူကိုပဲထိသွားခဲ့ပါရီအခြေအနေကအချက်ချင်းပြိုပြေဖြစ်သွားခဲ့ပြီးတော့ဖလင်ကဒရထွက်သွားခဲ့ပြီးပိုလိုကိုထိတိုက်ရင်ဆိုင်ကာတတ်ပြစ်ဖို့မစင်မရှင်းလာဖို့ထွက်လာခဲ့ပါရီတော့ တူပိုလိုစီကိုမရောက်ခင်မှာပဲတရားရုံးအနည်းမှာစောင့်နေခဲ့တဲ့ကော့ဖရီနဲ့ရှယ်ရော့ကယုတ်တည်းပြစ်ခတ်ခဲ့ပါလိမ့်မယ်။ အခင်ပြည့်တဲ့နေအောင်ကိုရဲတပ်ဖွဲ့တွေကလည်းအများဆုံးရောက်ရှိလာခဲ့ပြီးတော့ပြစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။ဒါပမဲ့လည်းဖလင်ကမဖမ်းမိခင်နေရာကနေထွက်ပြေးသွားနိုင်ခဲ့ပြီးဒေတာခန့်ရဲဝေဒုရရလောက်ရကိုမတိဆေရှင်တဲ့ coffee နဲ့ share တော့ကလည်းဒဲလွန်စရီကိုဖေရှားဖို့ကြားကိုမီရှော့ခဲ့ပါရီ။အဲ့ဒီအချိန်မှာပိုလိုကတိုက်ခိုက်မှုမှာသူရညင်ဒန်းဆိုတည်သွားတဲ့အတွက်အရန်ကိုစိတ်ပြတ်နေပုံရပါရီ။အဲ့ဒီနောက်ညီဖြစ်သူတေဆုံမှုအတွက်လန်စားရှိဖို့အခင်ဖြစ်ပွားမှုနောက်ကွယ်ကချုတ်ကိုက်သူကိုတိရှိစေဖို့သူရလူဝေကိုရှာခိုင်းခဲ့ပါရီ။ တပည့်မှဆိုတော့လန်မောင်းမှာတနတ်တန်ရရရှိခဲ့တဲ့ဖလင်ကိုကာလီဂါကုတ်အပေးနေခဲ့ပါပြီးဒီအချင်းသူ့ရဲ့တန်ခမ်းကိုပြင်လာတဲ့ဝင်းစစ်ကအော်တိုဘားကိုတိုက်ခန်းတခါဝမှာဒန်ရယ်ငင်းပန်နေစနေတဲ့အတန်ကြောင့်ဒုရထွက်နေပုံရပါပြီးစိတ်ဆိုးနေခဲ့တဲ့ဝင်းစစ်ကဒန်ရယ်ကိုရိုက်내ခဲ့ပြီးတော့အဲ့ဒီကနေနင်းထုတ်ပါပြီးအဲ့ဒီနောက်အော်တိုဘားရဲ့အခန်းကိုပိတ်ကဒန်ရယ်ကတော်ယူသွားတာကြောင့်ဝင်းစစ်ကလည်းသူ့ရဲ့အခန်းမှလာနေဖို့ခေါ်ပါပြီး သူအိမ်မှာနေခွင့်ပေးပေမဲ့သူရဲ့ပြစည်းတွေကတော့မထီမိအောင်ကောင်းကောင်းနေဖို့တတိပေးပါရီအဲ့ဒီနောက်ဖောက်တရရဲ့တောင်းဆိုမှုကြောင့်အလုတ်ကိုချက်ချင်းအပြီးတတ်ဖို့네반ဒီယံကဖုန်းခေါ်ဆိုခဲ့ပြီးတော့ပိုလိုရဲ့လက်ရှိទីနေရာကိုပြောပြပါရီသူက네반ဒီယံပြောတဲ့နေရာကိုအပြည့်အလွှာတွားခဲ့ပြီးတော့အောက်တိုဘာကိုအိမ်မှာတယောက်တည်းထားပါရီအဲ့ဒီအချိန်မှာဖလင်ကလည်းအဲ့နေရာကိုအရင်ရောက်နေနေခဲ့ပြီးအပြည့်မှာစောင့်နေခဲ့တဲ့ပိုလိုရဲ့လူရဲကိုဖယ်ရှားနေခဲ့ပါရီ အဲ့ဒီနောက်ဖလင်ကပိုလိုကိုရှားဖွဲအတွက်အစောင့်အထဲကိုဝင်သွားပါတယ်ဒါပဲမဲ့အဲ့ဒီနေရာကိုရောက်လာတဲ့ဗင်စီယာတိုက်ခိုက်ရှင်ကိုခံလဲရပါတယ်ပရော်ဖက်ရှင်နယ်လုံးချန်တတ်ဖြတ်သူ2ရောက်အကြာမှာပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပွားခဲ့ရပြီးတော့အပြန်လန်လက်နက်တင်တဲ့ချိန်ပြည့်အနောက်ရန်ပွဲကရက်တန်သွားခဲ့ရပါတယ်သူ့ရဲ့အရှိမရက်နေတဲ့လူကသူ့လိုပဲပရော်ဖက်ရှင်နယ်လူတတ်သမားစွာကိုတိုက်တဲ့ဖလင်ကလည်းသူ့ပိုလိုရကာကိုပဲတတ်ဖြတ်အတွက်ယူရပြီးတော့ ပစုံတစ်ခုကိုပြန်ပြီးတော့မမြော်လင့်တဲ့အကြောင်းတိချာပြောပါရစ်အဲ့ဒီနာသူကသူ့ရဲ့ဇနီးကိုကိုယ်မဖြစ်အောင်လုတ်ခတ်တဲ့ပိုလိုနဲ့သူ့ရဲ့ခိုင်းရလုတ်ရအကြောင်းဝင်းဆင်ကိုပြောပြလိုက်ပြီးတော့သူကအဲ့ဒါကြောင့်လက်စားချေရှင်းနေတာပါလို့ပြောပါရစ် ဖလင်ကသူနဲ့တူညီတဲ့ရေမန်းချက်ရှိတာကိုသိလိုက်ရတဲ့အတွက်ပိုလိုနဲ့သူ့ရဲ့ကိုင်းကိုတက်ဖို့အတူလှုပ်ရံဗင်စစ်ကဆုံးဖြတ်လိုက်ပါတယ်ဖလင်ကလည်းလက်ဆားရှိနေတယ်လို့သူကလည်းပြိုင်ဆိုင်ရမှာဖြစ်တဲ့အတွက်နှစ်ဖက်စလုံးကလည်းအချိုးရှိပါတယ်အဲ့ဒီပြင်သူတို့နှစ်ယောက်လုံးက professional လူတတ်သမားတွေဖြစ်တဲ့အတွက်ပိုလိုနဲ့သူ့ရဲ့ကိုင်းကိုတက်ဖို့အခွင့်အလမ်းပုံများမှာဖြစ်ပါりမကြာခင်မှာပဲဖလင်နဲ့ဗင်စစ်တို့ကပိုလိုရဲ့စီးပွိုင်းလှုပ်ဖို့ဂိုင်းဖက်ဖြစ်တဲ့ Vatops ရဲ့လက်နဲ့ရောင်းတဲ့လူစီကိုတွားခဲ့ပါတယ်ဖလင်ကတနတ်နဲ့ချိန်လိုက်ပြီးတော့ချိန်ချောက်ကပိုလို့ရှိတဲ့နေရာကိုပြောပြခိုင်းခဲ့ပါတယ်အချက်လက်ကိုရရှိပြီးတဲ့နောက် Vinse က Vatop ကိုပြစ်တတ်ခဲ့တဲ့အတွက် ပိုလိုကလွဲပြီးတခြားဗတုကိုမှတတ်နိုင်သလောက်မတက်ချင်တဲ့ဖလင်းနဲ့စကားအခြေတင်ဖြစ်ခဲ့ရပါတယ်။အဲ့ဒီနောက်ဝင်းစစ်ကလည်းလူတတ်မှုကိုတာမန်ဓမြတိုက်မှုတစ်ခုအဖြစ်ထင်အောင်ဗာတော့ပြလေစာရိုက်ဖယ်အစ်စ်အပါအဝင်လက်နက်များစွာကိုခိုးယူဖို့ကြိုးပါရီ။တခြားတနေရာမှာဆိုတော့ပိုလိုကသူ့ရဲ့ညီကိုတတ်တဲ့သူဟာဝင်းစစ်ဆိုတဲ့အချက်လက်ကိုရရှိခဲ့ပါတယ်။အဲ့ဒီနောက်ဝင်းစစ်ကိုရှာပြီးတော့တတ်ဖို့အတွက်သူ့ရဲ့လူတွေအလုံးကိုအမိန်ပေးပါရီ။ဒီအချိန်သူ့ရဲ့တိုက်ခင်းကိုပြင်လာခဲ့တဲ့ဝင်းစစ်ကအော်တိုဘားရဲ့ကြိုးမှာကျပွနေရွဲကိုကုတ်တပေးရတဲ့နယောက်ကပို့ပြီးတော့ရင်းနီလာဆိုက်ခဲ့ပါတယ်။ဖလင်းက professional လောက်ချန်တက်ဖြတ်သူဝင်းစင်ရဲ့လက်တွဲလုံနေတော့ကိုတိပြီးတော့ကာလီကဖလင်ကိုတွည့်ရစနီအားပြုစုဖို့အိမ်ပြန်ခိုင်းလိုက်ပြီးဝင်းစင်ကိုပဲတယောက်တည်းတတ်စီလို့တဲ့အချိန်အကျံပေးခဲ့ပါသည် ဒါပဲလေအခုတစ်ကြိမ်သူ့ရဲ့လက်စားချေမှုကပိုလို့တင်မကပဲနဲ့သူ့ကိုတတ်ဖို့အတွက်ကြိုးစားနေခဲ့တဲ့ဝီဆန်းဆိုတဲ့နောက်လိုက်ဝေကိုပါစန့်ကျင်ဖို့ဆိုပြီးတော့ဖလင်ကတော့အခိုင်အမာပြောပါရီဖလင်ကအချင်းပြတ်တဲ့ရဲဝေပြိုက်ဆံပြန်မရမရှင်သူ့ကိုလိုက်ဖမ်းနေမှဖြစ်တဲ့အတွက်လို့ပြောပါရီဒါကြောင့်ပဲဝီဆန်းမြတ်အင်ကိုခိုးဝင်ပြီးတော့ဝီဆန်းနဲ့သူ့ရဲ့နောက်လိုက်ဝေသူ့ကိုဆက်ပြီးလိုက်ဖမ်းနေပြီဆိုရင်သူနဲ့သူ့ရဲ့မိသားစုကိုတတ်ပြစ်မယ်လို့ဖလင်ကတော့ခြိမ်းခြောက်ခဲ့ပါရီ နောက်တစ်နေ့မှာဆိုတော့ဝီဆမ်ကဖလင်သူ့ရဲ့အိမ်အထိဝင်လာပြီးတော့ချင်းချောက်တာကြောင့်ဒရောအကြီးအကျယ်ထွက်နေခဲ့ပြီး58နှစ်အတွင်မှသူကိုတတ်ဖြစ်ဖို့ကော်ဖရီရဲ့ရှယ်တော့ကိုအမိန်ပေးပါရီပိုလိုယာကနဲ့သူ့ရဲ့ကိုင်းကဝင်းဆင်ဘဲမှာရှိတာလဲဆိုတော့ကိုစုံစမ်းဖို့အတွက်နေဗန်ဒီအမ်စီကိုရောက်လာတာသိရတော့ကော်ဖရီနဲ့ရှယ်တော့အတူတွားပြီးဖလင်ကိုဖမ်းဆီးပြီးတတ်ဖြတ်ဖို့အတွက် ပိုလိုကိုဘူပောင်းရံကမ်းလန်းခဲ့ပါလေဖလင်ကိုတတ်ပေးမယ်ဆိုတော့ပိုလိုကိုတတက်လုံးလုံငင်းချမ်းသာခွင့်ပေးမယ်လို့လည်းကော်ဖရီကတော့ပြောပါရီပိုလိုကဝင်းစေးရနေရာကိုပြောပြရင်တော့သဘောတူမယ်လို့ပြောလိုက်ပါရီဒါကိုကြားတဲ့အခါမှာတော့နေဗန်ဒီယံကလည်းသူတောင်းသလောက်ပြီးရင်တော့ပြောပြပါမယ်လို့ပြောပါရီ အတူ၆ရမယ်ဆိုတော့ပိုလိုနဲ့သူ့ရဲ့လူတွေကဒီအချိန်မှာကင်းထောက်လုပ်နေခဲ့တဲ့ကာလီကိုဖမ်းမိခဲ့ပါပြီးအဲ့ဒီနောက်ပိုလိုကဖလင်အចောင်းအချက်လက်ကိုတောင်းဖို့ကာလီကိုငယ်ပန်းနှိမ့်ဆက်ရအမိတ်ပေးပါပြီးအဲ့ဒီနောက်မှာတော့ကာလီကိုတတ်ပြစ်လိုက်ကြပါတဲ့ချိန်တည်းမှာပဲအင်တာပိုကပိုလိုကိုအနိုင်ယူပြီးဖလင်ထွက်လာအောင်လုံးမှမနေဗန်ဒီယာမှာဖလင်ကိုမြို့တော်ခမ်းမမှာထောင်ချောက်ဆင်ဖို့အတွက်ပူပေါင်းရဝင်းစင်ကိုပြောလိုက်ပါပြီးတဘောတွေ့ရင်တော့ပုံမှန်စုကြီးငွေရဲ့၃ဆပေးမယ်လို့ပြောပါပြီးဝင်းစင်ကကံလမ်းမှုကိုအချိန်အတော်ကြာစဉ်းစားနေပုံရပြီးမှပဲလက်ခံဖို့သုံးပြပါပြီးအဲ့ဒီနောက်ဝင်းစင်ကလည်းဖလင် တွားတွေ့ပြီးတော့ပိုလိုမနဲ့ပြန်မြှော့တော့ခမ်းပါမှာရှိမယ်လို့ပြောကားသူနဲ့အတူပိုလိုကိုတတ်ဖို့ခေါ်ပါရီတဖက်မှာဆိုတော့ဒန်ဒရဲကသူ့ကိုရိုက်내ခဲ့တဲ့ဝင်းဆီယအပေါ်မှာအညိုးထားလိုက်ပြီးတော့ပိုလိုစီကိုတွားကဝင်းဆီယအိမ်လေးစာကိုပြောပြပါရီနောက်တစ်နေ့ပါဆိုတော့ဖလစ်နဲ့ဝင်းဆီတို့ကဒရိုက်အစီစင်ကိုအကောင့်ထဲဖော်ဖို့အတွက်ကကိုစီနီယာယူလိုက်ကြပါရီ ဒါပေမဲ့ဖလင်ကပိုလိုကိုချိန်ပွတ်အတွက်ပြင်နေတဲ့အချိန်မှာပဲသူ့ကိုတက်ဖို့ကြံစီခတဲ့အချင်းပြက်အင်တာပိုးအေဂျင့်ကြီးရဲ့အကူအညီနဲ့ပိုလိုရရလူတွေဟာရုတ်တရက်တိုက်ခိုက်တာကိုခံလေရပါလိ။တပြောက်တည်းတိုက်ခိုက်ခံရမှုကြောင့်ဖလင်ကနောက်ဆုံးမှာတော့ဖမ်းမိသွားခဲ့ရပါလိ။သူ့ကိုခေါ်တော်ခတ်နေမှာပဲဖလင်ကသူ့ရဲ့ကိုဂျိုးအတွက်လက်အစားခဲ့တဲ့ဝင်းစစ်ကိုဆိုင်းကြည့်သွားခဲ့ပါလိ။ နေဗန်ဒီယာပြတောင်းဆုံမှုအတိုင်းလောက်ခဲ့ပြရတော့ဝင်းစေကပိုက်ဆန်ကိုတွွားယူပါရီအဲ့ဒီနောက်တွေ့ရတဲ့တက်ခန်းမှာရောက်နေပြီးအော်တိုဘာကိုဒက်ဆကန်အဖြစ်ဖမ်းထားတဲ့အကြောင်းပိုလိုကဖုံးဆက်ပြောပါရီဒါကိုကြားတဲ့အခါမှာတော့ဝင်းစေကတွေ့ရတဲ့တက်ခန်းကိုအမြန်ပြောင်းပြီးတွွားကတွေ့ရတဲ့ခတင်းအပေါ်မှာအတက်မဲ့လျလဲလျောင်းနေခဲ့တဲ့အော်တိုဘာကလွယ်ပြီးတော့ဘတူကူမမှတွေ့ရပါဘူးဒရအထွက်သွားခဲ့တဲ့ဝင်းစေကနေဗန်ဒီယန်စီကိုပြန်သွားလိုက်ပြီးတော့ပိုက်ဆန်ကိုပြန်ပြီးက အချင်းပြတ် Interpool agent တွေ Flint ကိုဖမ်းထားတဲ့နေရာပြော့ပြခိုင်းပါတယ်ဒီအချိန်မှာစွန့်ပြထားတဲ့စရုပ်အဟောင်းတစ်ခုမှဆိုတော့ Coffree နဲ့ Shadow ကသူ့ခိုးယူတွားခဲ့တဲ့ပိုက်ဆံတွေအကြောင်းမေးပြီးတော့ Flint ကိုငင်းပတ်နှိတ်ဆက်ပါတယ်လောင်ပြောင်တဲ့လီတန်နဲ့ Flint ကပိုက်ဆံတွေအလုံးကိုတောင်းလိုက်ပြီးလို့ပြောပါတယ်သူတို့ကချက်ချင်းပဲဒေါ်ရထွက်ပြီးတော့ Flint ကိုတတ်ဖို့အတွက်လှုပ်ပါတယ်ဒါပေမဲ့ Vince ကအဲ့ဒီနေရာကိုအချိန်မီရောက်လာခဲ့ပြီး Coffree နဲ့သူ့ရဲ့လူတွေကိုချက်ချင်းပြတ်တက်ခဲ့ပါတယ်အဲ့ဒီနောက် Vince က Flint ကိုထောင်ချောက်ဆင်ဖမ်းခဲ့တဲ့အတွေ့အတွက်တောင်းပန်ပြီးတော့ဘိုလိုကိုလန်စားရှီဖို့တူကူညီပေးပါမယ်လို့ပြောပါတယ် ဖလင်ကစိတ်မဆိုးဘဲနဲ့ဝင်းစစ်ကိုခွစ်လို့ပေးပါရီးအဲ့ဒီနောက်ပိုလိုကအာနာရဲ့အနောက်ကိုလိုက်နိုင်တာကိုတီးတော့ဖလင်ကမစ္စစ်ပါဝက်စကူကိုဖုန်းဆက်လိုက်ပြီးအာနာကိုဒီနေရာကနေအများဆုံးခေါ်သွားဖို့တောင်းဆိုပါရီးဒါပဲမဲ့လေပိုလိုနဲ့သူ့ရဲ့လူတွေကအရင်ရောက်နေနေခဲ့ပြီးတော့မစ္စစ်ပါဝက်စကူကိုတတ်ပြစ်လိုက်ကြပါရီးမစ္စစ်ပါဝက်စကူကိုပိုလိုတတ်လိုက်တာတီးပြီးကနောက်ဖလင်ကဝင်းစစ်ကိုသူ့ရဲ့အိမ်အမြန်သွားဖို့ပြောပါရီးနောက်ဆုံးမှာတော့ဒရိုနှစ်ယောက်ကနောက်နေမနဲ့မှာဖလေးရဲ့အိမ်ကိုရောက်သွားခဲ့ပြီးတော့တိုက်ခိုက်မှုမလုပ်ခင်ကင်းထောက်စသဖြင့်ပြီးတော့အစီအစဉ်တစ်ခုကိုရေးဆွဲပါရီးမကြခင်မှာ reference ကိုအနာတဆကံအဖြစ်ဖန်ထားတဲ့ video message ရောက်လာပါりအဲ့ဒီနောက် flin ကိုနောက်ပြန်လက်ဖို့နဲ့15မိနစ်အတွင်းသူပြောတဲ့အတိုင်း3ညအောင်မလုပ်ဘူးစင်တော့အနာကိုတတ်ပြမယ်လို့ခြိမ်းချပါりဒါကိုကြားတဲ့အခါမှာတော့ polo ਨੇ သူ့ရဲ့လက်နက်အပြည့်အစုံရှိတဲ့ luwei စီလက်နက်ချဖို့ကလွဲပြီးတော့ရွေးစရာမရှိပါဘူးအဲ့ဒီနောက် polo က flin နဲ့ vince ကိုတတ်ဖို့အတွက်တွေ့ရ luwei ကိုအမိတ်ပေးပါりဒါပေမဲ့လည်းသူတို့နှစ်ယောက်ကအဝေးထင်းစနစ်နဲ့ထိရှုံးနိုင်တဲ့바တတ်ပြနောက်ဆုံးပေါ် lisa rainfair ကိုအတုံးပြပြီးတော့ viewer တခုကိုဖန်တီးခဲ့တာတွေ့ရပါり အဲ့ဒီနောက်ဖလင်ကပိုလိုရဲ့လှူကိုတတ်ဖို့လေစာတနာကိုကင်ထွေခဲ့ပြီးတော့ဝင်းစေကတခြားလူကိုကင်ထွေပါလေသူတို့အလုံးကိုအနံ့ယူပြီးတဲ့နောက်ဖလင်ကပိုလိုကိုတမြောင်နဲ့ချိန်ချပြီးအနံ့ကိုတောင်းပန်ဖို့ပြောကာနောက်ဆုံးမှာတော့သူကိုတတ်ပြပါလေခဏအကြာမှာတော့ဝင်းစေကအော်တိုဘတ်ကိုစိုးစိုးရအတက်ခံရအောင်တွဲဝိုက်ပြီးသူ့ရဲ့လေစာကိုပိုလိုအားပြောခဲ့တဲ့ဒန်ဝဲကိုတတ်ပြပါလေဒီဘက်မှာဆိုတော့စနိုက်ပါရိုင်ဖယ်နဲ့ပြင်ဆင်ထားတဲ့ဖလင်က ဝိဇံကိုတတ်ချင်းနဲ့လက်စားရှိမှုအပြစ်တက်ခဲ့ပါရီအော်တိုဘာကွဲလွန်ချင်းအထင်းအမှားဖြစ်ဝင်းစေကဖျောင်းတိုင်ပြီးထိုးနေတာကိုပြပြီးရွှေရှင်ကအဆုံးတက်ခဲ့ပါရီတို့နှစ်ယောက်အတူရှိချင်းကတူတောင်းခဲ့ပေမဲ့လေဝင်းစေကရော"မသေးဆုံးရှင်အတွက်ဆုံးရှုံးမှုစစ်ဆေးခရရတို့အော်တိုဘာရဲ့သေးဆုံးမှုအတွက်သူ့ကိုယ်သူအပြစ်တင်ခဲ့ပါရီ"ရှင်းပြပေးခဲ့ကြပိတ်တံများအလုံးကျေးဇူးတို့တင်ရှိပါ යි ခင်ဗျာ